မင်္ဂလာရှိသောနေ့တည်တစ်နေ့ဖြစ်ပါစေလို့ခရိယာညီကိုမောင်ရများအားလုံးကိုပြန်လဲပြီးတော့နှုတ်ခွန်းဆက်သပါတယ်ဒီတပတ်တာရဲ့နောက်ဆုံးရက်လေ့လာခြင်းပဲဖြစ်ပါတယ်ဒီရက်မှာဆိုရင်ဩဇာရှိသောသူများကိုအမှုတော်ဆောင်ခြင်းဆိုတဲ့အကြောင်းအရာလေးနဲ့ကျွန်တော်ဆက်လက်ပြီးတော့လေ့လာသွားကြပါစို့ကျွန်တော်တို့ခဏတာဖျားသခင်တန်းဆုတောင်းခွန်အားယူကြပါစို့ယေရှုရှင်အဖမြတ်စွာဘုရားသခင်ဤနေ့၌လေနှုတ်ကပတ်တော်ထဲမှကျွန်တော်တို့အတွက်ဝိညာဉ်ဖြင့်ဝိညာဉ်ခွန်အားဖြစ်စေသည့်အရာများကိုလေ့လာတော်ခါ၌လေတန်ရှင်သောဝိညာဉ်တော်အားဖြင့်သာသမီတို့၏အသက်တာကိုလမ်းပြပို့ဆောင်ပေးသနာပါမည်။ကြောင်းခရစ်တော်၏နာမတော်အားဖြင့်ဆုတောင်းသနာခံပါ၏။အာမင်။ကျွန်တော်တို့ဩဇာရှိသူများကိုကျွန်တော်တို့မြည်ခဲ့သောအမှုတော်ဆောင်မလဲ။ဟော။ဩဇာရှိသောသူများနဲ့ဘယ်လိုမိတ်ဖွဲ့ရမလဲဆိုတဲ့အရာကိုသခင်ခရစ်တော်ဟာဆိုရင်သိတော်မူပါတယ်။ဒီလူများဆိုရင်သခင်ခရစ်တော်နဲ့တွေ့တဲ့အခါမှာသခင်ခရစ်တော်ကိုအထင်ကြီးအံ့ဩသွားတတ်တာဖြစ်ပါတယ်။ဒီလူတွေဆိုရင်သခင်ခရစ်တော်ကိုဆိုရင်ယုံကြည်လာတာတွေ့ရပါတယ်။တစ်ချိန်ဒီမှာသခင်ခရစ်တော်ကိုဆိုရင်တဲ့အထင်မြင်သေးတဲ့သူများလည်းရှိကြပါတယ်။နောက်ကျမ်းစာထဲမှာဆိုရင်တဲ့သခင်ခရစ်တန်ထံကိုလာတဲ့သူတွေအားဆိုရင်ဩဇာရှိတဲ့သူတွေအားဆိုရင်တဲ့ကိုတော်ကသူတို့ကိုဆိုရင်အရေးစိုက်ကြောင်းကိုဆိုရင်သိသူများပဲဖြစ်ပါတယ်။နောက်သခင်ခရစ်တော်ကသူတို့ကိုဂရုစိုက်တယ်ဆိုတဲ့အရာကိုဒီလိုသိကြပါတယ်။ပိုက်ဆံချမ်းသာသူများနဲ့ဩဇာရှိသူများဆိုရင်တဲ့သူတို့ဖြစ်သခင်ခရစ်တော်ထံလာတဲ့အခါမှာသူတို့အနေနဲ့ပေါ်ပေါ်ထင်ထင်လာလိမရှိကြပါဘူးတဲ့သခင်ခရစ်တော်ကိုဖျားသားတော်ဖြစ်ကြောင်းသေချာစွာသိပြီးမှသာသူတို့အဆင်လာကြပါတယ်ကျွန်တော်ဥပမာကြည့်မယ်ဆိုရင်နီကိုဒီမတ်စ်နော်နီကိုဒင်ကျွန်တော်တွေ့ရတယ်နောက်တော့အရိမတ်သဲနော်မြို့သားယောသကိုလည်းကျွန်တော်တွေ့ရပါတယ်နော်ဒီနှစ်ဦးတို့ဟာဆိုရင်နော်ရှမတ်တခရဝင်ခန်းကြီး29အပိုင်ငယ်59နဲ့60မှာဆိုရင်ကျွန်တော်တွေ့ရပါတယ်လူကာခရဝင်ခန်းကြီး23အငယ်50မှာ53မှာလဲကျွန်တော်တို့ဖတ်ကြည့်ရင်ကျွန်တော်တွေ့ရပါတယ်ကျွန်တော်တို့အရိမတ်သဲမြို့သားနော်ယောသအကြောင်းကိုဆိုရင်တဲ့နော်အခုချိန်ထိသူ့ရဲ့အကြောင်းအရာကိုတော့ကျွန်တော်တို့ဘာမှမသိရတော့ပါဘူးဒါမဲ့သူကဆိုရင်ရုပ်တရက်ပေါ်ပေါက်လာပြီးတော့နော်သခင်ခရစ်တော်စီကိုဆိုရင်ရောက်ရှိလာတာတွေ့ရပါတယ်။ဒါကြောင့်အနာဂတ်စကားဆိုရင်ပြည့်စုံစေရန်ဆောင်ရွက်ပြီးတော့တဲ့သူ့ရဲ့အသက်တာနဲ့အကြောင်းအရာကိုဆိုရင်ထပ်မံပြီးတော့ပေါ်ပြထားတာဆိုရင်မတွေ့ရပါဘူး။နော်ဒါမဲ့ဒီတတိများကိုဖျားရှင်ကဆိုရင်အပြုံးအသုံးပြုတ်ခဲ့သလိုပဲဆက်လက်ပြီးတော့သူတို့ကိုလည်းအသုံးပြုတ်နေအောင်မှာဖြစ်ပါတယ်။ဒါကြောင့်တတိများစီကိုကျွန်တော်တို့သွားရောက်ပြီးတော့ဟောပြောသက်သေခံဖို့လေလိုအပ်ပါလေအထူးသဖြင့်ဩဇာအာဏာရှိသူတွေနဲ့မိတ်ဖွဲ့ရတာတော့เนาะလဲကူတာတော့မဟုတ်ပါဘူးခက်ခဲပါလေတွေ့ရဖို့လဲအချိန်ယူရပါတယ်ဒါကြောင့်သူတို့ကိုဆွဲဆောင်ပြီးတော့เนาะဆွဲဆောင်ဖို့ရန်လဲခက်ခဲပါတယ်အဓိကတော့သူတို့ကိုယ်တိုင်လာချင်အောင်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်ပါတယ်เนาะသခင်ခရစ်တော်ကလဲသူကိုလာတွေ့တဲ့သူများအားလုံးကဆိုရင်နော်သူထံကိုလာကြတာတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့ကဆိုရင်ဒီလူတွေကျွန်တော်တို့ထံတို့နော်ဘယ်လိုလာချင်အောင်ပြုလုပ်ရမလဲဆိုတာကျွန်တော်တို့သိရှိဖို့လိုအပ်ပါတယ်။သခင်ခရစ်တော်ရဲ့ဤကိုပဲကျွန်တော်တို့ကဆိုရင်အသုံးပြုဖို့လိုအပ်ပါတယ်။နောက်ပြီးတော့ဒီလူကုန်တန်းဩဇာအာဏာရှိသောသူများဆိုရင်တဲ့နော်ပြန်ပြီးတော့သူတစ်ပါးကိုဆိုရင်သက်သေခံတဲ့သူတွေဖြစ်လာပါတယ်။သူသဖြင့်ကိုတော်ရဲ့တရားတော်များသူရဲ့ကုသပျောက်ကင်းခြင်းအကြောင်းတွေဘုရားသခင်ရဲ့ဘုန်းတော်အကြောင်းကိုပြန်ပြီးတော့သက်သေခံပြောကြားပေးခဲ့တာဆိုရင်ကျွန်တော်တွေ့ရပါတယ်။နောက်ပြီးတော့ဘုရားသခင်ရဲ့သားတော်အမှန်ဖြစ်ကြောင်းကိုလည်းသူတို့ကဆိုရင်ပြောကြားခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်ဩဇာအာဏာရှိသူများကိုလည်းတဲ့။နောက်အမှုတော်မှာပါဝင်လို့တော့เนาะစိတ်များရှိကြပါတယ်เนาะတစ်ခါတစ်ခါမှာကျွန်တော်နေနဲ့ဩဇာရှိတဲ့သူတွေကเนาะ
ဒီဖရာတရားဘက်မှာစိတ်မဝင်စားရဘူးလို့ကျွန်တော်တထစ်ချเนาะတည်ချကျွန်တော်တို့စိတ်ထဲမှာထင်ထားလို့မရပါဘူးအထူးသဖြင့်ဩဇာအာဏာရှိတဲ့သူများလည်းအမှုတော်မှာပါဝင်လို့စိတ်ရှိပါတယ်သူတို့ဘဝရဲ့အသက်တာမှာဆိုရင်ပြောင်းလဲเนาะတွားတဲ့ခါမှာဖရာသခင်ရဲ့အမှုတော်မှာလည်းပါဝင်ထမ်းဆောင်လို့လည်းစိတ်ရှိပါတယ်တဲ့ဒါကြောင့်သူတို့ကိုယ်တိုင်ခံစားတဲ့အရာကိုလက်တွေ့เนาะမိစံကြည့်ရတဲ့အခါမှာเนาะသူတို့ရဲ့အသက်တာမှာဘုရားသခင်ရဲ့အမှုတော်မှာပါဝင်လာကြတာဆိုရင်ကျွန်တော်တွေ့ရပါတယ်ကျွန်တော်တို့ဒုတိယချက်ကတော့တဲ့အထူးသဖြင့်ချမ်းသာတဲ့သူတွေဩဇာရှိသူများဆိုရင်တဲ့အမှုတော်မှာတဲ့เนาะပါဝင်နိုင်ဖို့ရန်အတွက်เนาะကျွန်တော်တို့ ਆ ဆိုရင်တဲ့သူတို့နဲ့အတူအချိန်ယူပြီးတော့သူတို့နဲ့နှိစက်မှုအဖြစ်เนาะသူတို့ကိုဆိုရင်အသုံးပြုပါ။เนาะကျွန်တော်တို့ချမ်းသာကြွယ်ဝတဲ့သူများလည်းနှီးဆက်အောင်ကျွန်တော်တို့ဟာဆိုရင်ယဉ်နှီးမှုရအောင်ကျွန်တော်တို့ပြုပြီးတော့အမှုတော်ဆောင်ဖို့လိုအပ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီတစ်ပတ်အတွက်စိန်ခေါ်ချက်ကတော့အထူးသဖြင့်ကျွန်တော်တို့ဆုတောင်းချက်ကဆိုရင်တဲ့။ဩဇာရှိတဲ့သူတယောက်ယောက်အတွက်เนาะတတိယဆုတောင်းပေးပါဒီလိုကတော့မယုံကြည်တဲ့သူတယောက်ဖြစ်ပါစေတဲ့เนาะယုံကြည်တဲ့သူတည်းမှာမဟုတ်မယုံကြည်ပြီးတော့ဩဇာရှိသူတယောက်အတွက်ကိုဆုတောင်းပေးပါနောက်ပြီးတော့သူ့ကိုလည်းအမြဲတမ်းဆက်သွယ်နိုင်တဲ့သူတယောက်เนาะသူ့အတွက်ကိုဆိုရင်ကျွန်တော်တို့ဆုတောင်းပေးပါဒီထက်ပိုးပြီးတော့เนาะမြင့်မားတဲ့စိန်ခေါ်ချက်ကတော့တဲ့ဩဇာအာဏာရှိတဲ့လူကြီးတယောက်ထံသို့စာတစ်စောင်ဒါမှမဟုတ်လည်းအီးမေးလ်တစ်စောင်ကိုကျွန်တော်ပို့ပါတဲ့သူ့ကိုကျွန်တော်တို့မသိလဲကိစ္စမရှိပါဘူးတဲ့သူ့အတွက်ကိုကျွန်တော်တို့ဆုတောင်းနေပါတယ်ဆိုတဲ့အကြောင်းကိုစာအားဖြင့်ဖြစ်စေအီးမေးလ်အားဖြင့်ဖြစ်စေသူ့ကိုဆိုရင်အသိပေးပါဒါတော့ကျွန်တော်တို့အတွက်လှုပ်ဆောင်ရမယ့်စိန်ခေါ်ချက်ပဲဖြစ်ပါတယ်ကျွန်တော်တို့ LNG White ရေးသားထားတဲ့ Ministry of Healing စာမျက်နှာ210ကိုကျွန်တော်အနေနဲ့ဖတ်ပြချင်ပါတယ်စင်ရဲသားများကိုမမေ့ရန်လစ်လျူမရှုရန်အမြဲတမ်းသတိပေးခြင်းခံရပါတယ်ချမ်းသာသူများကိုပြစ်ပယ်ထားရန်ဆိုတဲ့အတိတ်ပဲသိရောက်ပါသလားငွေရှိသောသူလူကုန်ထံတို့အတွက်အများသောအမြင်မှမျောလင့်စရာကဲတင်ခြင်းလားမရှိဟုကျွန်တော်တို့ဟာဆိုရင်ထင်တတ်ကြပါတယ်ထောင်ပေါင်းတောင်ပေါင်းများစွာသောတထေးများဆိုရင်သတိပေးခံရခြင်းမရှိပဲသိဆုံးသွားခဲ့ပါတယ်ဒီတထေးများထဲမှာဝိညာဉ်စာငတ်ခင်မွတ်သူများလည်းရှိနေမိမှာအမှန်ပဲဖြစ်တယ်လို့အလန်ဂျင်ဖွဲကကျွန်တော်တို့ကိုဆွေးသတိပေးထားပါတယ်ကျွန်တော်တို့အနေနဲ့တစ်ခါတည်းရမှာဆိုရင်เนาะဒီငွေရှိတဲ့သူတွေပတ်စံအာဏာရှိတဲ့သူကမျောလင့်စရာကဲနေခြင်းလမ်းမရှိတော့ပါဘူးဆိုပြီးတော့ကျွန်တော်တို့ထင်တတ်ပါတယ်ဒါပေမဲ့ထောင်ပေါင်းများစွာသောတထေးများဆိုရင်သတိပေးခြင်းဘုရားသခင်ရဲ့အကြောင်းကိုမကြားရဘဲနဲ့ဝိညာဉ်စာငတ်ခင်မွတ်တဲ့သူတွေလည်းရှိကြမယ်ဆိုတာကျွန်တော်တို့သိဖို့လိုအပ်ပါတယ်။ဒါကြောင့်တထေးတကြွယ်တွေဒီဩဇာအာဏာရှိသောသူများသူတို့အတွက်လည်းကျွန်တော်တို့ကဆိုရင်အမှုဆောင်မှုလိုအပ်တယ်ဆိုတဲ့အကြောင်းရင်းကိုကျွန်တော်အနေနဲ့ဒီတပတ်တာအတွက်နေငယ်တိုက်တွန်းအားပေးမိကိုချုပ်ချင်ပါတယ်။အားလုံးပေါ်မှာဘုရားသခင်ကျွေးဝါစွာသောကောင်းကြီးမင်္ဂလာဖြာဖြာတွန်လောင်းပေးပါစေအာမင်